မင်္ဂလာပါဒီနေ့ကျွန်တော်ဗာပြောမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ FM မှာပေါ့နော် vocal chop တွေပါလောက်တာပေါ့အဲ့လိုမျိုးလုပ်တဲ့အချိန်ကြာလို့ရှိရင် not slice နဲ့လောက်ကြတယ်လောက်တော့ key မဝင်ဘူးဖြစ်နေတဲ့ပြဿနာလေးပေါ့နော်အဲ့ဟာလေးတစ်ခုကိုဘယ်လိုလုပ်မလဲပေါ့အဲ့ဟာလေးကိုကျွန်တော်ပြောချင်တယ်ဗျအဲ့တော့ဘယ်လိုလုပ်မလဲဆိုတာထက်ကိုပေါ့နော်ဒီမှာ FM မှာလုပ်လို့ရတဲ့vocal chop တွေပါညာတွေအများကြီးရှိတယ်ဗျအဲ့ထဲမှာကျွန်တော် slice နဲ့လုပ်မယ်နော်လုပ်တဲ့အချိန်ကြာရင်ကျွန်တော် key ဝင်အောင်ပေါ့နော်ဘယ်လိုလုပ်မလဲပေါ့နော်သူ့နှုတ်စင်ကိုမတိုးဆိုတိုးရေဆိုရေမီဆိုမီပေါ့နော်အဲ့လိုမျိုးလေးဘယ်လိုလုပ်မလဲပါအဲ့ဒါလေးကိုကျွန်တော်လုပ်မယ်အဲ့တော့ကျွန်တော်အရင်ဆုံးကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်နော်ဒီမှာ slide စီကခေါ်လိုက်မယ် forget တခု forget ကတော့ကျွန်တော်လောလောဆယ်ရှိရဲ့ဒီမှာတွေ့ဟာ Okay, let's go ကျွန်တော်ယူလိုက်မယ်နော်ဒါ Okay, let's go Okay နော်အဲ့ဟာကိုကျွန်တော်က Okay, let's goဖြတ်လိုက်တယ်ပေါ့နော်ဒါကတော့ကိုကြိုက်တယ်လို့ဖြတ်လိုက်ပါနော်ထားလိုက်ပါတော့အဲ့တော့ပြီးသွားတဲ့အချိန်ကျရင်အဓိကကျွန်တော်ပြောချင်တဲ့ဒီ slide အကြောင်းမဟုတ်ဘူးနော်ဒီလိုဥမာ okay let's go ကိုကျွန်တော်ရှောက်ပြီးတော့ဥမာတီးလိုက်မယ်vocal chop လုပ်လိုက်မယ်ပေါ့နော်ကျွန်တော်စိတ်ထဲရှိရလုပ်လိုက်မယ်နော်အဆင်ပြေလို့ Okay, let's go နော်ဒီလိုလေးပေါ့ Okay, let's go Okay, let's go Okay, let's go ထားလိုက်ပါနော်အဲ့လိုမျိုးပေါ့အဲ့လိုမျိုးဟာကိုကျွန်တော်တို့ကဒီ key သူ့ key နဲ့သူဝင်အောင်ပေါ့နော်ဘယ်လိုမျိုးလုပ်မလဲပေါ့ဘယ်လိုလုပ်မလဲဆိုတော့ဒီမှာ control မှာနော် note နော် find note pitch ဆိုတာလေးရှိတယ်နော် find note pitch ဆိုတာရှိတယ်အဲ့ကောင်လေးကိုကျွန်တော်တို့ကဥပမာကျွန်တော်တင်လိုက်မယ် Okay, let's go နော်ကျွန်တော်ဒီမှာလောလောဆယ်အကြမ်းမြင်ကျွန်တော်ပြမယ် Okay, let's go Okay, let's go Okay, let's go နော်အဲ့မှာကျွန်တော်တို့ရှောက်ရွှေ့ရမှာဗျာရွှေ့မဲ့ရှာဆိုမှကိုကတီးချင်တဲ့ note ကဒိုဆိုဒိုပေါ့နော်ကိုကတီးချင်တဲ့ note က re ဆို re အစားရှိတဲ့ပြင်ပေါ့နော်အဲ့လိုမျိုးပေါ့ CD ရဲ့ပြင်အဲ့တော့ဒီမှာအကွက်လေးတွေရှိရယ်နော်ဒီအကွက်ကလေးတစ်ကွက်ကိုကျွန်တော်တို့ကရင်တော့ကျွန်တော် tutorial လေးတွေမှာကျွန်တော်ပြောဦးတယ်100 cents ရှိတယ်ဗျာ100 cents ကိုကျွန်တော်တို့က1 cm လို့ကျွန်တော်ပြောရလေနော်100 cents 1 cm ပြောဒီကောင်လေးမှာလည်းဒါကျွန်တော်အဲ့လောက်ထိမမေ့နေရဆိုလို့ရှိရင်ဒီမှာဒီအတုံးအထစ်ကလေးတစ်ထစ်ကို1 cm သွားမှာနော်100 cents ပဲနော် Okay, let's go Okay, let's go နော်ဒါ1 cm ဟုတ်ပြီအဲ့လိုလေးရွှေ့ရဘယ်ဟာဒိုလဲဘယ်ဟာရီလဲဘယ်ဟာကိုရဲ့ဟာဘယ်နာရောက်နေလဲပေါ့နော်အဲ့ဟာကိုကျွန်တော်ဘယ်လိုကြည့်မလဲဘယ်လိုလုပ်မလဲပေါ့နော်ကျွန်တော်ကတော့ဘယ်လိုလုပ်လဲဆိုလို့ရှိရင်ကျွန်တော်မြင်တဲ့ဒီမှာကျွန်တော်ရှိမှလာပြီးတော့နော်လေးလာတဲ့မိတ်ဆွေပေါ်လာရေးဆိုတော့ကျွန်တော်လုပ်တဲ့ဟာလေးတခုကိုကျွန်တော်ပြောတယ်ဘာလဲဆိုတော့ကျွန်တော်ဒီကောင်ကိုလောလောဆယ်အကြမ်းမြင်ဆိုကျွန်တော် file မှာပို့လိုက်မယ် file မှာပို့ပြီးတော့ကျွန်တော် auto tune ခေါ်ယူလိုက်တယ် Okay, let's go Okay, let's go Okay, let's go နော် Okay, let's go အကြမ်းမြင်ကျွန်တော်ပြမယ်ဒါကိုအရင်ဆုံးခဏဖယ်လိုက်နော်အနည်းဆုံးကျွန်တော်တို့ဒီကောင် A ဆိုတာကိုကျွန်တော်သိရတယ်တကယ်လို့ကျွန်တော်ကဥမာ A မဟုတ်ဘဲနဲ့ C ရောင်းချင်တယ်ဆိုလို့ရှိရင်ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်နော်ဒီကောင်ကို100တင်လိုက်မယ်အဲဆိုဘာဖြစ်သွားမလဲ A sharp ဖြစ်မယ်နော်ဒီကောင်သွားမယ်နောက်100ဆို B ဟာနောက်100ဆိုရင်ဒီကောင် Cနော်
C ဖြစ်သွားတယ်ဟိုအနီးဆက်ဆုံးနဲ့တော့ကျွန်တော်ဒါခံမှန်းလို့ရတာပေါ့ဘာလို့လဲဆိုတော့သူတခါကျရင်ကျွန်တော် vocal တွေကအရင်ရှုပ်နေတဲ့ဟာမျိုးတွေဆိုလို့ရှိရင်တော့ဒီ auto tune ကလည်းဟို 100% ကြီးတော့မှန်ချင်မှမှန်မှာပေါ့နော် chef flag လေးနည်းနည်းပပလေးတော့လွဲမှာပေါ့နော်အဲ့ဟာလေးကတော့ကိုဒါလောက်ဆိုရင်တော့ကိုနားနဲ့ကျွန်တော်တို့ကြည့်လို့ရတယ်ဗျမှာနော်အဲ့ဒါဒီကောင် C ဖြစ်သွားပြီနော်နော် C ဖြစ်သွားပြီတကယ်လို့မှအဲ့မှာဒီကောင်ကိုဒိုကနေပြီးတော့ရေပြောင်းကျင်တယ်ဆိုတော့ခုနကပြောသလိုပဲ2 cm တုံးကျွန်တော်တင်လိုက်မယ်နော်နောက်နဲ့200ကျွန်တော်ထပ်တင်လိုက်မယ်နော်ဒီဖြစ်သွားပြီအဲ့တော့ကျွန်တော်တို့ကဒီပုံမှန်မူတည်ပြီးတော့ကျွန်တော်တို့ဒီခုနကဟာမျိုးနေတယ်ကျွန်တော်ဘောကဟို chop လုပ်မယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဘယ်လိုမျိုးkey ဝင်သွားမှာပေါ့နော် key အနည်းဆက်ဆုံးတော့ကျွန်တော်တို့ key ရမယ်နောက်ပြန်ပြီးတော့အနှစ်ချုပ်ကျွန်တော်တို့ပြန်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာနော်ကိုဘန်ကိုစိတ်ကြပေါ့နော်စစင်ပြလို့ကျွန်တော် focus chop လုပ်လိုက်မယ် chop လုပ်ပြီးသွားလို့ရှိရင်ဒီ control မှာနော်ပုံမှန်ဆို velocity ရှိတယ် velocity ကနေ node file page ကိုသွားမယ်နော် node file page ကနေပြီးတော့ဒီအတုံးလေးတစ်တုံးကို1 cm တုံးရှိတယ်နော်ဒီအထစ်ကလေးတစ်ကို1 cm တုံးရှိတယ်ကိုလိုသလိုနော်ရွှေ့မယ်ကိုလိုသလို CD EFG C sharp ဘာညာပေါ့နော်အစားရှိမကိုလိုသလိုကျွန်တော်တို့ရွှေ့မယ်အဲကိုလိုသလိုရွှေ့တဲ့ဟာကို notes ကဘယ်နားရောက်နေလဲဘာလဲဆိုတာကိုသိကြလို့ရှိရင်เนาะကျွန်တော်ကတော့ကျွန်တော်ဒီမှာပြောနေတာဟိုအရင် earring ကောင်းတဲ့သူတွေပါဆိုတော့ဒါမလိုတော့ဘူးပေါ့နော်တကယ်လို့အခုမှစလေ့လာမယ်ဆိုတော့ကျွန်တော်အနေနဲ့ဆိုတော့ကျွန်တော် auto tune စီကိုအဆင်ပြေ auto tune တစ်ခုပေါ့နော်ခေါ်ယူလိုက်တယ်အဲယူပြီးသွားလို့ရှိရင်ကျွန်တော်တို့ဖွင့်ပြီးတော့ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ကြည့်မယ်အခုမှအခုနော်ပြန် G sharp ဖြစ်တယ်နော် G sharp ကနေ A ပြောင်းခြင်းနဲ့တရားတင်လိုက်မယ်ကျွန်တော်ပြန်ကြည့်မယ်နော် A ဖြစ်သွားတယ်ဒီလိုမျိုးပဲကိုကြိုက်တဲ့ note ကိုမှန်ကိုဒီလိုပဲဖြည်းဖြည်းချင်းစီလုပ်သွားမယ်ကြာလာလို့ရှိလို့ရှင်တော့ဒီနော် earrings ပဲအဆင်ပြေလာလို့ရှင်တော့ဒါတော့ဒီလုပ်စရာမလိုတော့ဘူးပေါ့နော်ဒါဆိုတော့ကျွန်တော်တို့ဒီ FM မှာ vocal chop လေးလုပ်လို့အဆင်ပြေမယ်လို့မျှော်လင့်ပါတယ်ခင်ဗျအားလုံးပဲကျေးဇူးတင်ပါတယ်